အစိုးရရဲ့ဆက်တမ်းချုပ်မှုတွေကိုမမေ့ကြဘူးဆေဗန်ဇူလိုင်နေ့မှာအိန္ဒိယရောက်မြန်မာဒီမိုကရေစီအင်အားစုတွေကယူတည်နေတဲ့ထန်တာမန်တာပန်းချီအမည်မှာအခုလိုဆန္ဒပြပွဲကျင်းပနေတာဖြစ်ပါတယ်။ကျောင်းသားလှူရှားမှုတွေဟာမြန်မာနိုင်ငံရဲ့တမိုင်းမှာရှေ့တန်းကပါဝင်ခဲ့ပုံကိုခေါင်းကွာ80လေးခုနှစ်ဦးတန်အေးခင်ခေါင်းကွာ84ခုနှစ်ရှေ့လေးလုံးအေးတော်ပုံတွေမှာကိုယ်တိုင်ပါဝင်ခဲ
ပေါ့ကျောင်းဆန်းကုန်းနဲ့ဇူလိုင်8ရက်နေ့ဒီခင်ဟာဆက်အာနာရှင်စနစ်နဲ့ကျောင်းသားလူကြားမှာပထမဆုံးဒီလင်းစင်ခေါ်တပ်ဝန်းလိုက်တယ်တပ်ဝန်းတစ်ခုပဲဖြစ်ပါတယ်ဒီရင်အာနာသိမ်းဖို့ဖြစ်တဲ့1998ခုအတိလင်းစံကျင်တပ်ဝန်းဝင်ခဲ့တာဟာကျောင်းသားလူနဲ့ကျောင်းသားလူရဲ့ဖွဲ့စည်းဖြစ်တဲ့တက္ကသပက္ကသလူပဲဖြစ်ပါတယ် အဲ့ဒီတော့1998ခုနှစ်အာနာသိန်းနဲ့အချိန်မှာလေပထမဆုံးစတင်ဆန့်ကျင်ခဲ့သူနဲ့တက်တက်ကြွကြွတီလင်းရှီရန်ကဆန့်ကျင်ခဲ့သူတွေဟာဒီကျောင်းသားဖွဲ့စည်းတွေနဲ့ဒီကျောင်းသားလူတွေဖြစ်ပါတယ်။စစ်အာဏာရှင်ကိုဆန့်ကျင်တော်လှန်ခဲ့တဲ့တိုင်းပြည်အနာကဲ့ပညာတတ်ကျောင်းသားလူငယ်တွေအစုလိုက်အပြုံလိုက်သွေးမြေကြအသက်ပေးခဲ့ရတဲ့ 7ဇူလိုင်ရီတော်ပုံဟာ52ခုနှစ်ပြည့်မြောက်ခဲ့ပါပြီ။1962ခုနှစ်မှာဗိုလ်ချုပ်နေဝင်ဦးဆောင်တဲ့စစ်အုပ်စုက အဆောင်စီကဲတွေတင်းကျပ်လိုက်တဲ့အပေါ်မကြေနပ်ရကနေဆန္ဒပြခဲ့ကြတဲ့တက္ကသိုလ်ကျောင်းသားတွေကိုပြစ်ခတ်တပ်ဖြတ်ပြီးသမိုင်းဆင်လာကြီးမားတဲ့ရန်ကုန်တက္ကသိုလ်ကျောင်းသားသမဂ္ဂအဆောက်အဦးကိုဒိုင်းနမိုက်နဲ့ဖြိုခွဲဖျက်ဆီးခဲ့ပါတယ်။အဲ့ဒီနေ့ကို အာနာရှင်ကိုခေတ်ဆက်ဆက်ဆန့်ကျင်လာခဲ့တဲ့ကျောင်းသားတို့က7ဇူလိုင်ရီတော်ပုံနေ့ရဲ့လို့သတ်မှတ်ခဲ့ကြတာဖြစ်ပါတယ်။ပြည်သူလူထုတရက်လုံးကိုဒါသာချင်းလန်လန်ချင်းလို့ကျင်းဝါဆင်ခေါ်ခဲ့တဲ့ စေအာနာရှင်ဘုံကျုံနေဝင်းဟာကျောင်းသားတို့ကိုနှီးမျိုးစုံနဲ့ဖိနှိပ်ထုတ်ချဲ့ခဲ့သလိုလက်ရှိအာနာရစစ်အစိုးရကလည်းယနေ့တိုင်အောင်ဆက်လက်နှိပ်ကွပ်နေသေးပါ။တစ်ဖက်မှာကြတော့သူတို့ရဲ့စစ်ဖက်စီတက္ကသိုလ်စစ်ဖက်အင်ဂျင်နီယာတက္ကသိုလ်စစ်ဖက်နှင်းပညာတက္ကသိုလ်လို့ဆိုတော့အစင်တန်းမြင့်မြင့်နော်အစင့်မြင့်မြင့်ပေါ့လေဖွင့်လှစ်ခဲ့ပြီးတော့အဲ့ဒီကကျောင်းသားတွေကို
那怕是说呀个，民国内各国籍，没你拉丁的阿爸为，确实是长大刚上内务，没这样那些他们差没比，为了抗压的他们嘛，真差差些些把人生。